အားလုံးပဲမင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်တို့ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်ဒီပိုင်းမှာတော့ Music Theory ကြောင့်အနေငယ်ပြန်လည်မြောက်တော့မှာဖြစ်ပါတယ်အဲ့တော့အရင်တင်ခဲ့တဲ့အပိုင်းလေးတွေကိုကြည်မာဒီပိုင်းနဲ့အချိတ်ဆက်မိမှာဖြစ်ပါတယ်ခုဒီ step မြင်မှာပေါ့နော်ကျွန်တော်တို့ဒီ note လေးလာရေးမယ်ဆိုရင်စီကန်းရှိပါတယ်အဲ့တော့ဗာလဲဆိုရင် update ဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့က e နဲ့ e မြင်မှာရေးတယ်ဆိုပါစို့ဒါဆိုရင် e နဲ့ပြန်တော့ဆုံးတဲ့နေရာမှာကျွန်တော်တို့ရဲ့စမှတ်နဲ့ဆုံးမှတ်ကအဲ့လိုရှိနေရမှာဖြစ်ပါတယ်ဥပမာဒါဆိုရင် e မြင်ပေါ့နော်အဲ့မှာကျွန်တော်ဒီ note လေးလာဆွဲပေါ့နော်ဒါ note hit ဒါတော့ stand အဲ့တော့ဒီ note hit က e နဲ့မှာစတယ်ဆိုရင် note stand ကသူ့ရဲ့ဆုံးမှတ်က e မှာဆုံးနေရမှာဖြစ်ပါတယ် FACE ပေါ့နော်အဲ့တော့ဒီကောင်လေးက e ဒါဆိုရင် space မှာတော့ဆုံးတယ်ဒါကြောင့်မို့ကျွန်တော်တို့က e နဲ့စ e နဲ့ဆုံးအဲ့လိုမျိုး off date တစ်ခုစာရှိနေရမှာဖြစ်ပါတယ်ဒါသူ့ရဲ့စီကံဖြစ်ပါတယ်ပေါ့နော် note ဆွဲပြီးရေးတဲ့အချိန်ကျရင်ကဲဟုတ်ပြီဒီ hum note လေးပေါ်ကြည့်မယ်ဆိုရင်ဒီကောင်က note hit ဖြစ်ပါတယ်ဒါ d ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟာရေးမယ်ပေါ့နော် every code point dot ဆိုတော့ဒီကောင် d ဖြစ်ပါတယ်ဟုတ်လားသူ့ရဲ့ point ဆုံးတဲ့ point လေးကဒါဆိုရင်ဒီကောင်က d နဲ့စ d နဲ့ဆုံး update တစ်ခုစာဆိုတာအဲ့လိုမျိုးအဲ့ဒါကိုပြောတာဖြစ်ပါတယ်ကဲဟုတ်ပြီစီမင်းနံပါတ်1ကျွန်တော်ဒီ note hit နဲ့ note stem မှာဆိုရင်ပေါ့နော်ဒီ step မှာလာရေးတဲ့အချိန်ကျရင်ဒီစီကံနောက်တစ်ခုရှိပါတယ်အဲ့တော့ဒီဘယ်ဘက်ကပဲရည်ပေါ့နော်ဒီကောင်တော့အလဲတော့ကြာနေအောက်ကနေရည်တက်လာမှဆိုရင်လည်းသူကနံပါတ်3မြင်းပေါ့နော်တို့မဟုတ်ပဲကျွန်တော်တို့ကဒီအပေါ်ကနေရည်ဆင်းလာမှဆိုရင်လည်းဒါနံပါတ်3မြင်းအလဲမှာကြာနေအဲ့တော့ဒီအလဲမြင်းရဲ့အလဲမြင်းကနေကျွန်တော်တို့အောက်မှာရှိတဲ့ note တွေကိုじゃဒီ stand လေးကကျွန်တော်တို့ကအပေါ်တင်ထားပေးမှတာဆိုရင် stand up ပေါ့နော်အဲ့တော့ step မြင်းအလဲရဲ့အပေါ်ဘက်မှာရှိတဲ့ note တွေကိုကြတော့ကျွန်တော်တို့ကဒီဟာကဒီခုလိုမျိုးလေးအောက်ကိုခြာထားမယ်ပေါ့နော် stand down ဒီ stand လေးကိုကအောက်ခြာထားတာဖြစ်တဲ့အတွက် stem down ဆိုပြီးတော့ကျွန်တော်တို့ကမှတ်ထားမှာဖြစ်ပါတယ်သူရေးပုံရေးနည်းပေါ့နော်အဲ့တော့ stem down လုပ်တဲ့ချိန်ကျ note hit ကဘယ်လိုနေရာယူလဲဆိုတာဒီဟာလေးကိုနမူနာမှတ်ထားလိုက်ပါဒါဆိုရင် stem up ကဘယ်လိုရေးတယ် stem down ဘယ်လိုရေးတီးသွားနော်ဒါဆိုရင်နောက်ထပ်တစ်ခုပြန်သွားရအောင်ဒါဆိုရင်တစ်ပါးနှစ်ပါးဒါဆိုရင်3ပါးဒါဆိုရင်4ပါးပေါ့နော်အဲ့တော့4ပါးစာ note တွေရေးထားတယ်အဲ့တော့ဒီ note တွေမှာဆိုရင်ကြည့်အောင်ဒါဆိုရင် C ဒါဆိုရင် E အဲ့တော့ C နဲ့ E နဲ့ကိုဆက်တယ်ဘောနော်ဒါကိုအုပ်စုနံပါတ် B လို့ခဏပေးလိုက်မယ်ပြီးရင်ဒါကတော့ E to E ပေါ့နော်အဲ့တော့တူတဲ့ note နှလုံးကိုဆက်တယ်ဒါဆိုရင် A ပေါ့ A အုပ်စုလို့မှတ်လိုက်မှာနော်နောက်တစ်ခုဒီကောင်လည်းတွေ့လားဟို GFED မတူတဲ့ note တွေကိုဆက်ထားတယ်ပေါ့နော်အဲ့လိုဆက်လိုက်တာဒါဆိုအုပ်စု B အဲ့တော့မတူတဲ့အုပ်စုကိုဆက်တာ B တူတဲ့ note နှလုံးကိုဆက်တာ A အဲ့လိုမှတ်လိုက်မယ်နော်အဲ့တော့ A ကိုရင်ရေးလိုက်မယ်တူတဲ့ note နှလုံးကိုဆက်တာကကျွန်တော်တို့အင်္ဂလိပ်လို tie လို့ခေါ်တာနောက်ထပ်မတူတဲ့ note တွေကိုဆက်တာ sla လို့ခေါ်တယ်နော်အဲ့ဒါကိုကျွန်တော်ကြက်ထားမှာဖြစ်ပါတယ်နောက်ပြီးတော့ဒီ၄ပါးစာစလုံးကိုကျွန်တော်တို့ဒီလိုဆက်တဲ့ကောင်ကအဲ့ဒီအုပ်စုက C လို့မှတ်လိုက်မယ်အဲ့တော့ IC ကကျွန်တော်တို့ကနာမည်တစ်ခုရှိပါတယ်သူက phrase marking လို့ခေါ်ပါတယ်အဲ့တော့ဒါလေးတွေကြက်ထားလိုက်ပါ dot ဒါမဟုတ် dot tet ဒါလေးကိုလေ့လာရအောင်အဲ့တော့ note ရဲ့ဘေးမှာ dot လာချလိုက်မှဆိုရင်သူ့အဖြေကဘာဖြစ်သွားလဲအဲ့တော့တတ်မှတ်တဲ့ note ကဘာ note လဲဒါဆိုရင် quarter note ဟုတ်ပြီ quarter note အပေါင်း8 note အဲ့တော့တဘောကဒီ quarter note ရဲ့တစ်ဝက်8 note ကိုပေါင်းထည့်ပေးရမယ်ဆိုတော့အဓိပ္ပာယ်ဖြစ်ပါတယ်အဲ့လိုပါပဲကျွန်တော်တို့ကဒါ quarter rest dot ဆိုရင်သူ့ရဲ့အဖြေကဘာဖြစ်မလဲဆိုရင် quarter rest ရဲ့တစ်ဝက် rest က8 rest အဲ့တော့ quarter rest အပေါင်း8 rest ဖြစ်တော့ပါတယ်အဖြေကအဲ့တော့ quarter rest dot ဆိုအဲ့လိုပေါ့နော်ဟုတ်ပြီဒီတစ်ခါ half note dot ဆိုတော့အဲ့တော့ half note ရဲ့တစ်ဝက်က quarter note ဖြစ်ပါတယ်ဒါကြောင့်မို့ half note အပေါင်း quarter note သူ့ရဲ့အဖြေကအဲ့လိုရှိပါတယ်ကဲဟုတ်ပြီဒါဆိုရင် half rest dot ဆိုတော့ကဲ half rest အပေါင်း quarter rest ဖြစ်ပါတယ်ကဲဒါဆိုရင် whole note dot ဆိုတော့ whole note အပေါင်း half note ဖြစ်ပါတယ် whole note ရဲ့တစ်ဝက်က half note လွယ်လွယ်လေးပါပဲဒါဆိုရင် whole rest dot ဆိုတော့ whole rest အပေါင်း half rest ပေါ့နော်ဒါလေးပဲဒါဆိုရင် half note dot dot နှစ်ခါဖြစ်သွားပြီเนาะအဲဆိုရင်ကျွန်တော်တို့ကပထမတစ်ခါ half note အပေါင်းသူကသူ့ရဲ့တစ်ဝက်လို့ပြောတာဖြစ်တဲ့အတွက် quarter note ဖြစ်ပါတယ်အဲ့တော့ quarter note ရဲ့တစ်ဝက်ကဘာပြန်ဖြစ်မလဲဆိုရင်ဒါ8 note ဖြစ်ပါတယ်လွယ်လွယ်လေးပါပဲเนาะအဲ့တော့ dot နှစ်ခါပေါ့เนาะအဲ့လိုပဲကျွန်တော်တို့က half rest dot dot ဆိုရင်ဘယ်လိုလာမလဲသူ့ရဲ့အဖြေကစဉ်းစားကြည့်အောင်ဟုတ်ပါတယ်
half rest အပေါင်း quarter rest အပေါင်း8 rep ဖြစ်ပါတယ်ဒါဆိုရင်နည်းငယ်တော့နားလဲလာပြီလို့မျိုးလင်းပါတယ်ဒီ dot ဒီဘလို့လှုပ်လှုပ်တယ်ပေါ့နော်ဒါဆိုရင် quarter note dot ဆိုတော့ quarter note အပေါင်း8 note သူ့ရဲ့တစ်ဝက်က8 note 8 note ရဲ့တစ်ဝက်က16 note ဖြစ်ပါတယ်ကဲဟုတ်ပြီဒီတစ်ခါ quarter rest dot ဆိုရင်ဟုတ်ပါတယ်သူ့ရဲ့အဖြေက quarter rest အပေါင်း8 rep အပေါင်း16 rep ဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်ပိုင်းမှာပြန်ဆောင်ရအောင်ကျွန်တော်ကတော့ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်